solution lupunilabi. Yijin is said to die. Yijin ali re media. Such to let so. Media and regale so nido. Jawe me lego. A son lupi in Kamala Sure. See out we me. A son lup me that tare. Chow chim yard the guru of a jeep yawego. Septimala such a yenigani. Nessa yeniti. Young old mule. Langaze, a makoza chow machine, saga a nubina piagama, sia we minga, piataka vale. But ye nubina shano, kinjim piatalia shire, art exhibition ya chowne, yawema piata tare, but ye gamiago, artist rigani, nate seppi mamu, tishu canzalo yao, channel lego, subscribe lo tapi jabao, ya. ကြည့်ရေးဆွဲခြင်းဆိုတာလူတိုင်းရင်ထဲမှာရှိပြီးသားပါကလေးဘွားအရွယ်ခန့်ငယ်ငယ်ကလေးကအဖေအမေနဲ့မြင်ရတဲ့အရာတွေကိုစိတ်ကူးရဲမှရှိနေတဲ့အတိုင်းရည်ရက်ခဲ့ကြတယ်စိတ်ထဲမှာရှိနေတဲ့အတိုင်းအတိအကျရေးခဲ့ကြတာမို့တခြားသူမြင်မှာသူ့ကျမသူ့မှာဖြစ်ပေမဲ့ကလေးရဲ့အမြင်နဲ့စိတ်ထဲမှာတော့အယံကိုတွန်းနေမှာပါဒါဟာလူသားချင်းစပေါ့ ငငယ်တွေက ရုပ်ပုံတွေနဲ့ ကြီးပြင်းလာခဲ့ကြတာပေါ့ လူတွေရဲ့ပုံစံတွေ အဝိစားဒီဇိုင်းတွေမြင်တာနဲ့ မှတ်ဉာဏ်တွေတိုးတက်လာကြသလို တချို့နားမလည်နိုင်တာတွေ နှုတ်နဲ့ပြောဆိုခဲ့တာတွေကို မှတ်မိစေဖို့ ပုံလေးတွေရေးပြရင် မှတ်မိစေခဲ့ကြတာပဲ တကယ်လို့ ပုံဆွဲတဲ့အတတ်ပညာကိုသာ နားလေတက်မြောက်ခဲ့မယ်ဆိုရင် ကိုယ့်ရဲ့စိတ်ကူးတွေကို ပုံဖော်ခွင့်ရနိုင်တယ်လို့ တဘာဝမှာရှိနေတဲ့အရှိတရားတွေနဲ့တကွ မရှိခြင်းမသိခြင်းစိတ်ကူးရမှုတွေကိုလည်းထုတ်ဖော်ပြသနိုင်မှာပါပဲ။ကြပါမယ်။ပညာရည်တွေကိုဝါသနာအစ်မာရင်ရမှာပဲ။အချိန်ပြည့်လေးခြင်းမှသာတိုးတက်လာမှုရှိမှာပါ။ပကြီးရေးဆွဲတဲ့အတတ်ပညာနဲ့တွဲပြီးပကြီးအမှုပညာကိုလည်းခံစားရလာမယ်။ပကြီးပညာကိုအခြေခံကြကြ တင်ယူတက်မြောက်လာတဲ့အခါပကြီးရဲ့ရေးပမှုကိုလည်းတည်လာမှာပါအဲ့ဒီအခါကလေးတယောက်လိုပြန်လဲယူသားရတော့မှာပေါ့ပကြီးအတတ်ပညာနဲ့ယူသားမှုကိုပေါင်းလိုက်ရင်စံသစ်တဲ့အမှုပညာတွေထွက်လာမှာသေးချာပါပကြီးပညာရဲ့သဘောနဲ့ပကြီးပညာကိုတင်ယူခြင်းအဖြစ်စိတ်တည်နေမှုသဘာဝမှာရှိနေတဲ့အရာဝတ္ထုတွေကို ပုံစံတွေနဲ့မှတ်သားတတ်မှုအလှပကိုခံစားတတ်ဝင်နိုင်မှုအရှိတရားတွေကိုလက်ခံယူနိုင်မှုနဲ့စံကျင်ဘက်တွေကိုနားလည်မှုစတဲ့အကျိုးတရားတွေကိုရရှိစေနိုင်တယ်လို့ဇေယျဦးရင်းမင်းကသူ့မိတ်ဆွေတယောက်ကိုပကြီးပညာနဲ့ပတ်သက်ပြီးရေးသားပေးခဲ့ဦးပါလေပကြီးပညာကိုကျွမ်းကျင်စွာတက်မြောက်ပြီး ပကြီးကားတွေရေးသားနိုင်တဲ့အဆင့်ကျော်လွန်လာပြီးတဲ်အခါကိုတိထားသမျှအတတ်ပညာကနေတဆင့်အနုပညာဖန်တီးမှုတွေကိုလှုပ်ဆောင်ကြဖို့တဆင့်တလိုင်ရမှာပါပဲ။ဒါကရုပ်ရှင်၊ဂီတသဘင်စတဲ့အနုပညာလုပ်ငန်းတွေအပြင်ပကြီးအနုပညာကိုရေးသားနေကြတဲ့သူတွေရဲ့အနိမယူမန်းချက်လည်းဖြစ်ပါတယ်ဆိုတော့ဆရာဦးရင်းမင်း ပကြီးပညာနဲ့အနုပညာခီးဆက်နေသူတယောက်တမျိုးပြောရရင်အနုပညာပန်းနိုင်ကိုအရောက်သွားနေတဲ့ခီးသွားတူအဲ့ဒီအနုပညာပန်းနိုင်စီပကြီးခီးလန်းဆက်ရင်ရှာဖွေတွေ့ရှိခဲ့တဲ့ပညာရည်တွေနဲ့အတူအနုပညာကိုရှာဖွေတင်ဆက်နေတဲ့ဆရာဦးရင်းမင်းပြုလုပ်တဲ့အဆုံးပကြီးပြပွဲကိုတွားရောက်ကြည့်ရှုဖြစ်ခဲ့ပါလေပကြီးရေးတဲ့နှစ်36ကျော်မှာ6ကြိမ်မြောက်ပြုလုပ်တဲ့ ဒီကူရောပြပွဲပါဆရာဦးမင်းရဲ့ပကြီးဆရာဖွားဖြတ်သန်းမှုအကြောင်းအရာများစွာရှိပါတယ်အဲ့ဒီချက်ကမမတ်တင်နေရှိနေတဲ့အကြောင်းအရာတခုကိုပြောပြကြပါမယ်လွန်ခဲ့တဲ့စနေကျော်က
Gallery 65 မှာကျင်းပခဲ့တဲ့နိုင်ငံတကာကရည်စည်းပကြီးပညာရှင်တွေနဲ့အတူမြန်မာပညာရှင်တွေပြသတဲ့ပွဲမှာတရုတ်ရည်စည်းပညာရှင်လူယာဆရာအီမင်းနဲ့ဆရာမြင့်နိုင်တို့ရည်သားပြသတဲ့ရည်စည်းကားတွေကိုကြည့်ရင်အားရဆုံးပဲလို့မှတ်ချက်ပြုခဲ့ပါတယ်ဆရာအီမင်းရည်သားထားတဲ့ရန်ကုန်မြို့လေကိုလိုနီအဆောက်အဦပကြီးကားကိုကြည့်ရင်သူက International စာနဲ့ရည်ဟန်မှုသူသဘောအချဆုံးပဲလို့မှတ်ချက်ပြုခဲ့တာမျိုးပါဆရာအီမင်းကရည်စည်းကိုနှစ်သက်ပြီးရည်စည်းကိုကျွမ်းကျင်ပိုင်နိုင်တဲ့အပြင်ပကြီးပညာမှာဘယ်မီဒီယာနဲ့မဆိုကိုယ့်ရမထက်ကအနုပညာကိုပေါ်ထုတ်ဖွင့်ဟနိုင်ခွင့်ရှိတယ်ဆိုတာကိုလက်ကင်ဆွဲထားသူတစ်ယောက်ဖြစ်တာမို့ Artwork မျိုးစုံကိုဖန်တီးနေခဲ့တာကြားခဲ့ပါပြီအစွဲကိုဖယ်ထုတ်ခါတင့်တော်မဲ့ထင်တဲ့ Like ဖက်မဲ့မီဒီယာတွေနဲ့ Artwork တွေကိုဖန်တီးရမှာ Size တွေကိုမေ့ပြစ်ပြီးမိမိစိတ်အလိုတိုင်းဖန်တီးနေတဲ့ artist လို့ဆရာဦးမင်းကိုအများကသိမှတ်ထားကြပါလေ။ဆရာဦးမင်းရဲ့ကိုယ်စိတ်ချိုင်ကိုတကြွတဲ့ပကြီးပညာရအပေါ်ရှာဖွေတင်ဆက်ရေးသားမှုတွေကိုအခုဒီအဆုံဆိုတဲ့ပကြီးပြပွဲမှာဝင်ပြရမှာပါ။ဆုံးဆိုတဲ့ပကြီးပြပွဲမှာနာမည်တိုင်းပါပဲရည်စည်းပကြီးကားတွေ acrylic ပကြီးကားတွေအပြင်ဆက်ကူ canvas တွေပေါ်မှာစိုင်းနှစ်သက်ရာဒီဇိုင်းတစ်ခုကိုကပ်ပြီး collect လုပ်ခါရည်စည်း acrylic တို့နဲ့ဖန်တီးထားမှုတွေလည်းပါဝင်ပါလေတခြားသူတွေအကြိုက်ကူဖန်တီးထားခြင်းမျိုးမဟုတ်ပဲ artist ကကိုယ်စိတ်ကြိုက်ရည်သားထားတဲ့လက်ရာတွေကိုပဲချပြခဲ့တဲ့ပကြီးပြပွဲပါကြီးကအရွယ်စားကအစစူဆောင်းသူစိုက်နှစ်တက်တက်တဲ့အရွယ်စားတွေကိုပြုမှားပဲအရွယ်စားသေးပြီးအနုပညာအနှစ်သားပြေးဝတဲ့ PC လေးတွေကလည်းအစုံကိုတက်ဝင်လှုပ်ရှားစေခဲ့တာမျိုးပါဒါအပြင်တမျိုးတည်းကိုမကြိုက်တတ်တဲ့ဆရာအီမင်းကသူ့အတွက်ပကြီးရေးစရာတွေအများကြီးရှိနေတာမို့အစုံကလည်းသူနှစ်သက်မြန်လို့တဲ့ပကြီးအနုပညာအထက်အဖြေရှိတဲ့ပွဲလို့လည်းရင်းနှီးသူတွေကဆိုကြပါလေပကြီးကိုနှစ်သက်မြတ်နိုးမိတဲ့ကိုယ်စိတ်ကိုလည်းအမဲဆန်းစစ်ဖြစ်ထုတ်တဲ့အခါဝါဒနာရဆိုတာထက်ပူပြီးဆွဲလန်းမြတ်နိုးမိနေကြောင်းကိုလည်းဆရာအီမင်းကဝန်ခံထားပါသေးတယ်။ဒါအပြင်တီးတဲ့လောက်နဲ့တော်ပြီးွားဆိုပြီးတင်းတိမ်ရောက်ရဲမနေပဲဆက်လက်ရှာဖွေနေသူတူဖြစ်တယ်ဆိုတာကိုအစုံမှမြင်တွေ့ရမှာပါ။
ဒီလိုမျိုးတချို့သောယာတွေကအုံနောက်ကလာတာဖြစ်ပြီးတချို့ကနှလုံးသားကခိုင်စီတာတချို့ကတော့နှမျိုးပေါင်းပြီးဖန်တီးထားတာအဲ့ဒီယာတွေကိုအဆုံးမှာပကြီကားတွေဖြစ်မြင်တွေ့ရမှာပါ နုပညာမြောက်ဖို့နုပညာဆက်ဆက်တွေဖန်တီးနိုင်မှုကြိုးစားရှာဖွေနေတဲ့ဆရာအင်းမင်းကနုပညာဆိုတာတခြားအလုပ်တွေလိုမဟုတ်ပဲနှလုံးသားနဲ့အုံနောက်ကိုကိုယ်တိုင်စီစဉ်ခံစားရတာသူတို့စီကထွက်လာမှလုပ်လို့ရတာဖြစ်တယ်ဘယ်ပြောကမှမပါဝင်တာအသေးချာဖြစ်တယ်လို့ခံယူထားသူပါအခုမြင်တွေ့ရတဲ့အဆုံဆိုတဲ့ပကြီးပြောက်ပဲမှာတပ်ပတ်ထားတဲ့ပကြီးကားတွေက ဆရာအင်းမင်းရဲ့အုံနောက်ကကြည့်ရလားနှလုံးသားကအမိန့်ပေးတာကိုလှုပ်ဆောင်ချတာလားအဲ့ဒီနှစ်ခုကဖြစ်တည်လာတာထွက်ပေါ်လာတာကိုဤတာထားတာလားဆိုတာကိုတော့အဆုံးမပြတ်ပတ်ထားတဲ့ပကြီးကားများကိုမြင်တွေ့ပြီးချိန်မှာလူကြီးမင်းတို့ထံမှာအဖြေတစ်ခုခုတော့ရှိနေမှာသေချာပါပဲအဲ့ဒီအဖြေက ဆုံးမကြည့်ပြပွဲကြောင့်အဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ခင်ဗျာဗီဒီယိုလေးကိုကြည့်ရှုရင်မိတ်ဆွေတို့အတွက်ကုသတာလေးတစ်ခုများရရှိခဲ့မယ်ဆိုရင် like လေး ပြုလုပ်ပေးခဲ့ပါခင်ဗျာတခြားသူတွေကြည့်ရှုနိုင်မှုကိုလည်း share လေးပြုလုပ်ပေးခြင်းဖြင့်ကူညီပေးနိုင်ပါတယ်ခင်ဗျာပကြီးပညာရှင်တို့ပြုလုပ်တဲ့ပကြီးပြပွဲတွေအကြောင်းကို artist artistry ကနေရိုက်ကူးတင်ဆက်ပေးနေတာမဟုတ်အမြဲကြည့်ရှုလို့ရအောင် channel လေးကို subscribe လုပ်ပေးခြင်းဖြင့်အားပေးကူညီကြပါဦးခင်ဗျာကောင်းသောနေ့လေးဖြစ်ပါစေလို့ဆုတောင်းရင်းနောက်ထပ် video တွေမှာပြန်လည်တွေ့ဆုံကြပါစို့ bye bye